တင်များအလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့တိဘောမင်းရဲ့ဂတိသစ္စာမတီးခြင်းကကောင်းမောင်မင်းဆက်ကိုအဆုံးသတ်စေပြီးမြန်မာနိုင်ငံကိုသူ့ကျွံဘဝရောက်ခဲ့ရတဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါရယ်ရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းဒီပါသူတရရတအဆုံးလင်းလို့နေတူပြည်ရမယ်တထရင်မူကိုရေးစကြောင်းတွေကိုစင်စမပြည့်စုစည်းတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ခြေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ဆိုရယ်နီအောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်တိဘောမင်းဟာစုပြားလက်တလင်းတမားစနေရဲ့ပြင်းထန်တဲ့အပြစ်ပေးမှုတွေကိုသိရှိပါတော့လေအသက်18နှစ်အရွယ်ရှိတဲ့မိမချောလေးတိုင်းခင်ခင်ကိုချစ်ခင်ဆုံးမတ်ပါတော့ကြောင်းမြောင်နှမ်းဆက်မိဖုရားအဖြစ်တင်မြှောက်လိုတယ်လို့ဆိုလာပါတယ်ဒါပေမဲ့တိုင်းခင်ခင်မိဖုရားမိပါတွေဟာစုပြားလက်မိဖုရားရဲ့အန္တရာယ်ကိုကြောက်လာပါကြောင်းလျှောက်တင်တဲ့အခါတိဘောမင်းဟာမိမိတာဝန်ယူကြောင်းစုပြန်လက်အားတဖြည်းဖြည်းပြော၍အတိပေးတော်မှာဖြစ်ကြောင်းနဲ့အကယ်၍တန်းခင်ခင်ပေါ်၌စုပြန်မှအနည်းငယ်တဆုံတရာကြာရောက်စေခဲ့ပါကမိမိရဲ့ထီးနှံကိုလက်လွတ်ဆုံးရှုံးပြီးတိုင်းပြည်ပျက်စီးပါစေကြောင်းဂတိသစ္စာကျင့်ဆိုခဲ့ပါတယ်စုပြန်လက်မှာဒုတိယသမီးတော်ဖွားမြင်ပြီးနောက်ပိုင်းတိဘောမင်းမှာတန်းခင်ခင်အားချစ်ခင်ဆုံးမကြောင်းမြောင်နှမ်းဆန်ထားလို့ကြောင်းရှင်စုပြန်မိဖုရားကိုဖွင့်ပြောလိုက်စင်မှာတော့အမြဲတော်ရှာတော်လေချက်ချင်းထင်းကအခြေအနေကိုစောင့်ကြည့်ရင်တိဘောမင်းတန်းပြီအနေငယ်စိတ်ထွေနေစိမ်မှာစူပြန်လက်ဟာတန်းကင်ကင်ကိုကွက်မျက်စီခဲ့ပါရဲ့ရှင်တန်းကင်ကင်အားနန်းဝင်နန်းစားများအားချွတ်စီပြီးမြေပြင်တွင်တူးထောက်ကလက်ပြန်ကြိုးတုံဥကောင်းအမော့စီပြီးပစိမ့်တုတ်ဖြင့်လေမျိုးအားရိုက်ကကွက်မျက်မိန်ချခဲ့တာပါအဲ့ဒီအချိန်မှာတန်းကင်ကင်ဤနောက်ဆုံးဆန္ဒအားပြောခွင့်ပေးရမှာတော့တိဘောပြင်းမျက်နှာတော်ကိုတစ်ချိန်မှဖူးခွင့်တောင်းခဲ့ပါတယ်သို့တော်လည်းတိဘောမင်းမှလာရောက်ဖူးမြော်ခွင့်မပေးနိုင်ကြောင်းအကြောင်းပြန်ခဲ့ပါတယ်ရှင်မိမိကျိန်ဆိုခဲ့သည့်များကိုလည်းဥပိ္ပခပြုခဲ့ပါတော့တယ်တန်းကင်ကင်မှမိဘများအခြေအနေမေးမြန်းခဲ့ရာတွင်အဆင်ပြေကြကြောင်းတည်င်းစကားရရှိပါတော့တယ်အဲ့ဒီအချိန်မှာတော့တန်းကင်ကင်ဤမိဘတွေကစူပြားလက်အမိန်တော်နှင့်ကွက်မျက်ခဲ့ပြီးဖြစ်ပါတယ်ရှင်ဒါကိုတော့တန်းကင်ကင်တိမတော်ခဲ့ရှာပါဘူးတန်းကင်ကင်မှလည်းတိဘောမင်းဤကိုဝင်ဆောင်ထားခြင်းဖြစ်ပါတော့ကြောင်းရစ်မာနေသောကိုဝင်အားမိရှုတတ်စဉ်မွေးပြီးပါမှကွက်မျက်ပါရန်တောင်းဆိုခဲ့ပါတယ်တိုင်းတမင်းကြီးမှလည်းဘရင်သွေးသားတော်ကိုကွက်မျက်ခဲ့သောတန်းပြီပြတ်တက်တဲ့အယူရှိကြောင်းတရော်ဦးတင်လျှောက်ပါတော့လေစူပြားလက်ဤအမိန်ကိုမလွန်ဆန်နိုင်တဲ့အတွက်ကြောင့်တိဘောမင်းမှာဒါစီနိုင်ခဲ့ခြင်းမရှိပါဘူးရှင်ထို့စဉ်နန်းနှင်းပရောဟိတ်တွေကတန်းခင်ခင်သည်တိဘောမင်းအားတားတော်လေးဖွားမြင်ပေးမိဖြစ်ပြီးတားတော်လေးသည်ထီးနှင်မွေနန်းမွေစက္ကံမီတန်းပြီတာယာဝါပြောစီပင်တိုးတက်အံ့လိုနမိတ်ဖက်ခဲ့ပါတယ်ထို့နမိတ်ကြောင့်သမီးတော်တွေသာမွေးထားတဲ့စူပြားလက်ဟာမိမိနေရာအာဏာမရတော့မှကိုစိုးရင်ကြည်လာကတိုင်းတမင်းကြီးတန်းနေတဲ့ကြာကနေဒန်းခင်ခင်ကိုအမြန်ကွက်မြက်လိုက်ပါတော့ရှင်ဒန်းခင်ခင်မှာကံတော်မကုန်ခင်အချိန်တွင်မိမိအားတစ္ဆာချင်းဆိုတိမ့်ပိုက်ခဲ့သောမိမိချစ်မြတ်လို့ရသောတိဘောဘရင်ကိုရှီမန်းဥချခဲ့ပြီးတစ္ဆာများမဆူရှပါစေရဲ့မျက်ရည်တွေဖြင့်ဆူတောင်းခဲ့ပါတော့တယ်1885ခုနှစ်နိုမာ29ရက်နေ့ညမှာတော့ကုန်းမောင်မင်းဆက်အဆုံးသတ်ခဲ့ပါတယ်ရှင်ထူးခြားဖြစ်စဉ်တွေကတော့မုံတိုင်းကြာရောက်ခဲ့ပြီးတညလုံးကြီးပါကောင်းကင်ရဲ့မှဂျယ်ရီတဖြုတ်ဖြုတ်ကျွေးခဲ့တာပါတဘာဝတရားကြီးကပင်ကုန်းမောင်မင်းဆက်မလှမပအဆုံးသတ်ခြင်းကိုငိုကြွေးနေတဲ့အောင်ထင်ရပါတယ်1885ခုနိုမာ29ရက်နေ့ညနေပိုင်းမြမဘရင်ရှင်နှစ်ပါးအိန္ဒိယနိုင်ငံသို့သူရိယတမောဖြင့်ပင့်ဆောင်ခေါ်ယူလာခဲ့ပြီးမြမကုန်းမောင်စနစ်လဲပြတ်တောက်ခဲ့ရပါတော့ရှင်ဒီနေရာမှာကတော့တိဘောမင်းရဲ့ဂတိသစ္စာမတိခြင်းကြောင့်ကုန်းမောင်မင်းဆက်ကိုအဆုံးသတ်စေပြီးမြမနိုင်ငံကိုသူ့ကျွံဘွားရောက်ခဲ့စေသလားလို့မိကွန်းထုတ်ဖွယ်ရလဲရှိနေပါတော့ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်